带着吗？啊，你这东西没有，原来也都是。买五碗，来吧。好长久了，没回来不了。老板，你呀。这东西呀，来五碗吗？来五碗吗？这咱这土地啊，欢迎边上这边个，看了没？哦，这边个蛮的多。我江南那边手机，欢迎个啥对？我把个毛里面都没。啥的？手通往里边的。来，来个，不捞。八百七毛，五六包边上。完了吧？不起码了，没了没，现在他们在那五上他那边呢。哎，直接就走了呗。哎。哎，我这边买的。哪里放的？来，五万吧。手机大白偷门了。完了吧？手机稍微抽上来。高嘛嘞，都关嘛呗了，让他不要跟老不一样了，都关嘛。完住吧。高嘛喏，叫那干净点了，要小心了。都关嘛。都关嘛，是因为他穿的有东西给他吃掉了。不要害怕，不要害怕，老的。也抽烟不够。那么高。那么高也大不了呗，不怕不怕嘛的。就像那店里，我们都是。Three 五万嘛。天骄的。多高呀？One three 吧，小姐，来来来，来吧。One three 吧。One three 吧。对呀，对呀 ，three 五万吗？那不老虎喂。three 五万吗？那老虎。那我们六万，六万。喂，六万。没来没得了，我。来了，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 来完了，对吧？完了，我把这些三分钟的那个做完，做完撇倒了，好吧，来加完了吧，把给搞完了吧，把给稳了，完富吧。我洗的够说明创意没那么麻洗的不要管这个。好完吗？好完了。哎，小白五万七块，那手机都卖得多少钱？5万吗？有啊，五万几块钱？5万嘛。手机啥被偷了嘞？老马的，老马的，5万吧。5万吧。嗯。
တိုက်ကားပဲရှင်ခတ်မလဲဆိုတိုက်ကားပဲရှင်မသိဘူးဟုတ်ပါချုပ်ဦးစင်းတပီတော့မသိသေးဘူးပြတိုက်ကားပဲရှင်လဲဆိုမတူ5ပါနော်ရှစ်ကိုရေးဘယ်မှာလဲဆိုဖန်ဝဘိုးတော့မကောင်းကျန်တယ်သူကသူတော့သိတယ်3 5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  ကကုမျိုးကြီးရေမင်္ဂလာပါနော်ကျောင်းလာကျောင်းလာဆေဗန်ဖိုးပါအိုးဘုရားဆေးရုံမရောက်ဘူးဖြစ်တဲ့ဆိုင်းနဲ့ဘာသာဝါနာပါတဲ့မျိုးတွေနော်မျိုးလုံးကိုယ်ကောင်းပါတယ်အဲ့ဖိုးပါချုပ်ကြီးစားပစ်တော့တော့လုံးလုံးသွားပါပြီဗျာကောင်းပါတယ်ချုပ်ကြီးချုပ်လုံးထပ်ပေါ်တယ်ဗျာနော်သူကြောင့်ပေးတာအမှတ်တွေသူစားပစ်တွေပြန်တိုက်နေတွေ့ရတယ်ဗျာနော်အဲ့ဖိုးပါဖိုက်တာကိုဘယ်မှမခံသေးဘူးဗျာစားပစ်နဲ့လုံးလုံးတော့ဗျာနော်ချုပ်ကြီးရဲ့စားပစ်တွေကတော့လုံးဝဟုတ်ပါတယ်9ဖိုးပါဗျာနော်ချုပ်ကြီးစားပစ်တွေတော်တော်လုံးလုံးပါဗျာနော်9ဖိုးပါ9ဖိုးပါချုပ်ကြီးကတော့မခံချင်စိတ်ရှိရကစားသမားဗျာနော်တကယ်ကောင်းပါတယ်ချုပ်ကြီးထိုင်းချုပ်တရားကိုစောက်တယ်ဗျာနော်ဒီလိုဝိုင်းဆိုင်ကိုမျက်နှာရှောင်းဘူး။ဟုတ်ပါဘူး။အော်ထွက်တယ်ကျွန်တော်ဖုန်းတိုင်းပါ။ချုပ်ကြီးကို39ကနေပြီးတော့ထိုင်းကဖိနိုင်ပါဗျာ။ပြန်စောင့်နေပါတယ်တဲ့။ဖုန်းတိုင်းပါ။ဟုတ်ပါတယ်ဒီကျက်အိမ်ကျနေလို့ရတယ်နော်။နော်။ဟုတ်တော့။ကောင်းပါတယ်။ထိုင်းမြန်ကိုချုပ်ကြီးကိုပြောပေးပါတဲ့။ဖိနိုင်ဖိုးပါ။ပြန်နေဖိနိုင်ကိုလာလာခေါ်ပေးပါဦးလေဟုတ်လား။နိုင်ဖိုးပါ။ကာကြီးနဲ့ခါကိုပြန်တွေ့ပါတော့ကိုမျိုးကြောင်လို့မရတဲ့အနေထားတစ်ခုပါလက်ဖိုးဖြစ်သွားပြီနော်ချုပ်ကြီးရုပ်ကာကြီးနဲ့ခါလို့ရမယ်နော်လက်ဖိုးဖြစ်သွားပါပြီဘိုင်းနဲ့ iPhone နဲ့တရတော်ကြီးနဲ့ဒီနေ့ခတ်ဖို့ရှိလားဆိုတော့တရတော်ချီတန်ရှိပါတယ်โอ้ละบ่าโฟลละบ่าเนาะเตยรอจีนเอ่อฉิเดเนาะอะมาจงโกรุงปายรุเทรนนิ่งลงนะฮะดีเว็บพี่เตยรอบ่าเด้อมาเน่สิโกบ่าดูโกเนี่ยกูเตยรอบ่าเด้อเนาะอะมาดีกว่าเตยรอจีนฉิบ่าเนาะดาพี่งปายเยจงโกเยไม่ไฟละบ่าเนาะโกอากาบ่เนาะโหมาเทรนนิ่งลงเนี่ยฉิเยเนาะกะเย็นเลยเยเนาะอะมาดีกว่าดาพี่ขับมาบ่าเด้อเนาะတိုက်ကားနဲ့တရက်တော့တိုက်ကားလားဟုတ်ပါဟုတ်ဘူးဟုတ်ဘူးလားမဟုတ်တော့ဘူးတရက်တော့နေပါလေဆက်ပါတရက်တော့ခွင့်ပေးပါခါလိုက်ပါရရင်တန်5ပါဟုတ်ကဲ့ပါခုနန်တိုင်းမကျွန်တော်လည်းပြောလိုက်ပါထိုင်းကထိုင်းကဖိုက်တာဖိကြဖိနန်တွဲဆက်ခြင်းလို့ပါဖိနန်39မှာအုပ်စိုးနေပါတယ်ဟုတ်ကဲ့
โอเคป่ะกูမျိုးကြီးကျေးဇူးပါเนาะခုလိုအများအားပေးတယ်ပိုက်တမ်းပါမစ်တမ်းပါเนาะမင်းသားကြီးနဲ့တိုက်စားနဲ့တွေ့ပါလေเซเว่นเต็มဖြစ်သွားပြီเนาะမော်လမြိုင်အစားပစ်မော်လမြိုင်အမှတ်တွေတက်လာပြီเนาะကြာလုံးနဲ့တွေ့မှာအလားဟုတ်ပြီဖန်အသင်းနဲ့တွေ့မှာဖန်အနဲ့တွေ့မှာတဲ့เนาะတရတော်ကလက်7ပါတက္ကသိုလ်အုပ်စုမှာမဟုတ်ဘူးဒါပြီးရင်ဖန်နဲ့တရတော်နဲ့တွေ့မှာပြီเนาะဟာโอเคပါကုတန်မြာကြီးတမ ्या ဒီနေ့ကိုအခါ20လောက်လိုက်လွင်ပြီးတော့တမ ्या လိုက်လွင်တော့နားကြီးတယ်ကြိုက်ထွက်လို့နော်တကယ်တော့ခတ်ပါဟုတ်တယ်ကိုမျိုးမထက်ပြီးပိတ်ပြီးနားထောင်လိုက်နော်ရင်းနာဟာဒီဘက်ပါပြောတယ်ဝဲဝဲကြီးနော်နားမထောင်နဲ့အတန်ပါကိုတရားစိုးပြောတဲ့အတိုင်းပါပဲလို့နော်ရင်းနာ7ပါပါနော်7ပါဟောကြီးနံပါတ်9ဓာတ်ရတယ်ကနော်7လက်ပါ7လက်ပါเนาะချုပ်ပြီးမလား3လုံးပြည့်တာ3လုံးပြည့်တာချုပ်ပြီးဒီ3ရောင်ဝယ်နေမရှိပါဘူးเนาะဟာကြာလားလာမှုကြီးရတာလေဝေးွားလို့တော်သေးတယ်လက်7ပါမမပြေပါဘူးလို့လက်7ပါတန်းအောင်ပေါ်လာလေဒီလိုပဲသူကသူဖြည့်ရှင်းလိုက်ရတာပေါ့တမေဒါပဲလုံးရတယ်ဒါရိုင်းနဲ့ဒါနဲ့ကိုဂျွန်နီဝါကစိတ်မပေါဘူးခတ်နေတဲ့သူပဲမဟုတ်ပါဘူးကိုကြီးဂျွန်နီဝါကအစ်ကိုတူပါလားကိုကျော်လေးဟုတ်ကျော်လေးကိုကျော်လေးဟုတ်ဘူးကိုကြီးစိတ်မပေါဘူးသူတို့စိတ်ပါပါတယ်ဗျာနော်သူတို့အဲဒါတပိတ်လေးခတ်ပြီးတရားဆိုရဲ့ပရမစုလည်းချေးမြရတယ်နော်ကိုကြီးနော်ဒီလိုလိုမရေချောင်းမဟုတ်ဘူးနော်ရန်ကုန်မှာနေပြီးဘဲမှမသွားပဲနဲ့နော်39ခွင်းလောက်ပဲကျင်းလည်နေတယ်နော်တို့ကတနင်္ဂနွေဟုတ်ပဲကျင်းလည်နေရင်းတော့39ခွင်းတော့တပြားခေါ်လာမှကြောက်ဘူးလားတော့ကြောက်ဘူးလားသူများခေါ်လာလို့39ခွင်းတာမိမတားကြောက်လာလို့ပြီပြီဟာကိုယ်ကိုရမလို့ဒီလိုလားဒီလိုလာလိုက်3 1ပြန်ပေးမယ်ရင်းအောင်လက်7ပါ7ပါ7ပါ3 1ချက်လို့အရာကြောက်ခွင်းရဲအောင်ပေးလိုက်ဒီကလက်7ပါဗျဟာလက်ကျေတော့အောင်လဲမဟုတ်ပြနဲ့လို့ရေတော့စိတ်မကောင်းဖြစ်နေအေးတာတိပရိုမရောက်ဝဲထားရပါကောင်းပါတယ်7လက်ပါ7လက်ပါเนาะမင်္ဂလာပါဦးမေသားကြီးเนาะမင်္ဂလာပါဟေးဒီကမှာ7တန်းပါဗျဟာ8တန်းဖြစ်သွားပြီเนาะတန်းဖြစ်သွားပါပြီဘောလုံးမြိုင်အမှတ်တက်သွားပြီเนาะ8တန်းပါအမေကြိုက်အခုမှကြိုက်သေးရောက်တာလာလေးဆိုတာအများကြီးရကြိုပင်နာမှာရှိတယ်အဲ့ပါကြိုင်ဒီယိုပင်နာမှာတော့သူမသိဘူးဟဲ့ဟုတ်ဘူးကြီးတော့အင်းစိန်နဲ့မြောက်တကုံတော့ပါပြောတယ် GPS နဲ့လာနေရပြီအေးအေးတမ်းပါဟုတ်အေးတမ်းပါမင်္ဂလာပါဗျာအေးခိုင်းနေလာပြီဦးကနော်9တန်းဖြစ်သွားပြီเนาะ9လက်ပါเนาะမော်လမြိုင်တို့အမှတ်တက်လာပြီเนาะမော်လမြိုင်စင်းအတူလက်အောင်ဖြစ်သွားပါပြီဟုတ်ကဲ့ကိုနိုင်စောကြီးလုံးမလုံးဘူးဆိုတော့ပြင်ပြရတယ်เนาะအော်မှားသွားလို့ပါတင်ပါဖြတ်ဟုတ်ပါတယ်ခင်ဗျာကိုထိုင်းမြန်ချုပ်ကြည့်တွန်သေးသားလေးကိုတွန်သေးသားလေးတော်စင်အားအပေးနေပါတယ်ဟုတ်ကတော့အကျော်မရှုံဘူးကွာ။ဒါပေမဲ့နောက်နှစ်နာရီလောက်မှရောက်မယ်ထင်တယ်တပည့်တို့က။ဒါကလည်းညီပြောလို့လေ။ဦးသားတီတာ။အဲ့ရတဲ့ကချစ်လုံးမှုဖြစ်တယ်။မတူ။လက်အောပါနော်။လက်အောအမှတ်တူပါပဲနော်။ဟိုကအသင်းကကိုစင်းကြီးကိုကျွတ်နီကိုကြည့်ကောင်းပါနော်။မော်လမြ။အဲ့ဒါ။ဂျင်းအောင်ခိုင်ထိုင်းရမမဆောင်ဖြစ်နေတယ်ကလာမလို့လို့မလာမလို့လို့နဲ့11လက်ပါမသိဖြစ်နေတာနော်11လက်ဖြစ်သွားပြီနော်မော်လမြအမှတ်ကျော်တက်သွားပြီနော်1လက်ပါနော်ဟုတ်ကဲ့ပါအမေတားရေရှင်မဆိုတော့ဒါအပ်ပြီပါဖြစ်ဖြစ်ပါ
မလောက်ဝမ်းပါနော်လက်လက်ပါမှာအဲ့ဒါနဲ့ဆာမတွေ့ရတယ်နော်ဘယ်လိုစထုတ်ကြဝါမတူဝါဘာမကျော်ပါဘူးနော်ကိုစောတော့ရယ်ပွဲငယ်တပွဲမှာကစားသမားတစ်ချိန်နဲ့လဲလဲဝင်ရှိပါနော်ကျုပ်ကြီးအတန်းရှင်းဆုံးစုမလို့ခြင်းလို့တဲ့ဝေခပါရစေတဲ့။ဒါပဲချိန်မအောင်တန်းလေဗာအော်ပါနော်လေဗာအော်ပါ ए တွဲ11ဖြစ်သွားပါပြီနော်လာလဲလဲလက်တက်သွားပြီနော်တွဲ11ပါတော့ကျွန်တော်တို့တခြားမသိပါဘူးလူကြီးတွေပဲသိပါဘူးကပ်ပူတို့ဘွယ်ချောင်းပြုတ်လာဆိုတတ္တရဘွယ်ငါထက်ခတ်မှာပဲချောင်းအာဘယ်နဲ့တော့ဆဲတာနော်ချုပ်ကြီးကဟေးဟေး11တွဲပါ11ကြီးကောင်းလို့ပြောတော့11တွဲတော့တို့ရဲ့စာပေလုံးလုံးနားမှာကြည့်ရမယ်ဗျာနော်ဘယ်ကတော့နံပါတ်ကတော့အင်းများ7 minutes ဆက်နေပဲနော်ကျွန်တော်လည်းစိတ်နေတော့တွေ့လေဘမှာဒူပါမှာနော်အမတ်ဆက်နှမဆက်တမတ်ပါနော်ချုပ်ကြီးက fast ball မနေဘူးပဲဟောညိမ့်ပါလေကသူလည်းစူးစားယူစားနေပုံမှန်ပွဲထွက်ခင်မရတော့လဲရှင်းစွမ်းပုံမှန်မဟုတ်ဘူးဖြစ်နေတာပါ11ပုံမှန်ပွဲထွက်ခင်ရတယ်ကဘလူးထတော့ကောင်းမယ်အနေထားရှိပါတယ်တပတ်ကူစမ်းတဲ့ပူရမယ်ကောင်းပါတော့ဆုတ်ကြီးရဲ့စာပြေတွေကောင်းလို့ဆဲတယ်။အေးဆုတ်ကြီးဘိုင်းထိုးကြီးဆဲမလဲ။ရှင်မနဲ့တိပါ။ဘိုင်းနဲ့လည်းပူလာ။တွဲ11မှာအမ21မှာနော်။တွဲ11မှာဟုတ်ကဲ့ပါ။ဒီပွဲပြီးတော့တရတော်ဂျုံကိုငပိုင်မင်းသားကြီးကိုမင်းသားကြီးရုံးနဲ့ခအံကြာတော့နဲ့တွေ့ပါပါ။11တွဲပါ။11တွဲပါအဲ့တော့ဆက်ပြီးလုံးလုံးလာတော့စောင့်ကြည့်ရမှာလေ။ကုပ္ပီဘယ်လိုလဲမတွေ့ရမတွေ့မိဘူးဆိုတော့အဲ့တော့မဟုတ်ပါဘူးနော်တွေ့သိရတော့ဖတ်ပြရအောင်နော်။တွေ့11မှာတွေ့11မှာဗျာနော်။တွေ့11မှာ။ရာကြာ။ဒေးဘာလဲ။မရှိပါဘူးနော်ကိုအောင်မျိုးပိုင်ဝါမတ်1 2ပါပဲနော်11တွဲပါအဲ့ဒါတက်ရှင်ရနောက်တော့ပါတက်ရှင်ရလာချစ်စလုံးမလဲလဲလေးကိုကိုကိုင်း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 သူတွဲ11မှာဒူဝါမှာပဲနော်ตกมาบ่วยว่ะกูด่าเลยลูกกูด่านายว่ะเนาะกับบลูโดก็ทอดบ่วยนะวันมาบ่วยတော့บ่เลยแม่ปัดตัดไปหุบวันมาหุบวันมาสิอ่ะจ้ะเนาะนะปรมาบ่วยบ่เสียบ่เนาะนะดุติยาป้วนไงบ่เนาะป้วนแม่ป้วน11ผิดไปบ่เนาะเปียวเองส่วนเนี่ยมอเลยแม่ตินดังจาแม่กูก็ยกไว้บ่เนาะป้วน11มาบ่ะเนาะป้วยอ่ะลงอ่ะเว้ยเลเวล point มาเอซาเป้เลโลมาโทเปียเลเวล point มาจายดิจายดิกูมาอย่าผมก็ตีว่ะง่าย point เลเวลมาเลเวลมาเลเวลมาครับถ้าတော့โอเคเออโอเคครับนาวแท้ตัดเตยหมี่ยวป่วยสินทักขั้นไม่ป่นจะมาတော့เมียนช่วยได้เนาะ point เลเวลมาเออดีป่วยก็ต้องมาเหมือนกันนะเนาะช่วยเนี่ยบัชเช่ตีก็ဟမ်ဘဝပိုင်းလား11ပါ11ပွိုင်းပါ11ပွိုင်းပါနော်ဟုတ်ကဲ့ပါဆက်တော့လိုက်ပြောပြပါနော်ပွိုင်း11ပါပွိုင်းပွိုင်းပါနော်ပွိုင်းပွိုင်းရာကွာဘယ်ပွိုင်းရဲ့လို့မရကြနော်ဘယ်လိုအချိန်မင်းလေးလို့ရ
11 point ma 1 point ma ဒေရှာရောຢາຍွာဟုတ်တယ်ပြောရရင်နော်ဆိုကြည့်อ่ะမုတ်ကြီးနေလေးမဟုတ်ပါဘူးအဲ့ဒါ6ပါနော်6อ่ะ11ပါ11ကနံပါတ်6อ่ะတော့ချုပ်ကြီးပါ11 point ชงถั่วมาครับ11 point ครับชงครับเฮ้ยเอามาเลยครับนี่ point 11มา point มามาชงครับเฮ้ยเจอพี่พี่ซ้อมมาเนาะครับครับมา7มันเนี่ยมอเลเมียนเต็นทุริยะป้วงมาတော့เปลี่ยนไหนวะเบนเนาะตัตเตยป้วงไงทักขะတော့มาเปียบาลุแล้วตะบวยตะบวยผิดท่าผิดแต่ด้วยตัตเตยเนี่ย